ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ22ရက်နေ့ကနေ31ရက်နေ့အတွင်းကာလမှာကောင်းသောကံပေါ်မယ်မိကောင်းဆွေကောင်းထောက်ကူရမယ်မေတ္တာဤကံကောင်းမယ်အလူမင်္ဂလာကိစ္စပံဝင်ရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်အခက်အခဲဖြေရှင်းနိုင်မယ်ကာလရှည်ကြာစိတ်ပန်းတူပန်းဖြစ်တဲ့ကိစ္စတွေပြန်လည်ဆင်ပြေသွားမယ်အန္တရာယ်ကြားတွေကနေကောင်းသောထုတ်တက်မှုတွေလည်းရလာမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကန်ကြီးတွေရဲ့တိုးတက်မှုကိုရမယ်။ဝေးကြီးကိစ္စပြောဆိုမှုတွေမှာအတိုက်ခံတဲ့ကြုံပြီးမှအောင်မြင်မယ်။သူတစ်ပါးကိုယုံပြီးလွှဲပြီးလှုပ်ခြင်းနဲ့အရာရာကိုယ်တိုင်လှုပ်ခြင်းကအကျိုးရှိလိမ့်မယ်။လောကမဖြစ်နိုင်တော့ဘူး။ပျော်လင်းချက်ကင်းနေပြီဆိုတဲ့အနေထားနဲ့မိတ်ဆွေကြီးကလေးကူညီနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။နေ့ရက်နေ့ကတော့ကိုယ့်အတွက်ထူးကောင်းတဲ့နေ့ဖြစ်သလိုအရာရာစီပြေခြင်းကိုလည်းကြုံမယ်။23ရက်နေ့မှာခရီးကိစ္စလုပ်ငန်းကိစ္စတွေကျိုးပေးတယ်။24ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းအပြောင်းလဲနဲ့တိုးတက်ခြင်းတွေရှိပဲငွေကြေးကံထူကောင်း25ရက်နေ့မှာရန်နဲ့ရှင်ပြီးလောက်ရမယ်ပြီးမှအဆင်ပြေမယ်26ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲနဲ့တိုးတက်မှုတွေရှိလာမယ်ပေါ်ပေါက်လာတဲ့ခွေရည်တွေကိုသုံးချပြီးတိုးတက်မှုကိုကြုံမယ်29ရက်နေ့မှာရပိုင်ခွေတွေလဲဝဲပြန်ရမယ်အခက်အခဲဖြေရှင်းနိုင်မယ်28ရက်နေ့မှာရန်များမယ်တိုက်ခတ်များမယ်ပြီးမှအဆင်ပြေမယ်ငွေကြေးပုံမှန်နဲ့ပို့ပြီးတိုးတက်မယ်29ရက်နေ့အတိုက်ခံတဲ့ရှင်ပြီးလုပ်ပြီးအောင်မြင်မယ်30ရက်နေ့မှာလူယုံဒုက္ခပေးမယ်31မှာလူရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုဆက်တက်ရရှိမှာဖြစ်ပါတယ်တနင်္လာနေ့အင်္ဂါနေ့တောက်ကြနေ့မွေးသူတွေကောင်းချူပေးတယ်ကြာသပတေးနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်တစ်သုံးကိုးကနန်းနေ့ချူပေးတယ်အပြာရောင်ပန်းရောင်နှုတ်နေရောင်တို့ကိုသုံးပြီးလူရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်အထူးပြုဆောင်ရွက်နိုင်တာက26ရက်နေ့အောက်တိုဘာ6ရက်နေ့ရက်မှာအနီရောင်နှင်းစီပွင့်တပွင့်ကိုဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြည့်ခြင်းနဲ့ကံကောင်းခြင်းကိုရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ22ရက်နေ့ကနေ31ရက်နေ့အတွင်းမှာရှင်ပြိုင်မှုမှသမျှအောင်မြင်မယ်အတို့ခံကံကောင်းမယ်ဘဝတိုးတက်မယ်ငွေဖတ်မတင်မှုလုပ်ငန်းတိုးချဲ့လို့ရတယ်အချမ်းစီသစ်အောင်မြင်မယ်မေကောင်းဆွေကောင်းထောက်ကူရမယ်အတတ်ပညာသင်တန်းနဲ့ပတ်သက်တာချိုးပေးတယ်ပြန်ဆိုင်မှုအားလုံးကိုကျော်လွှားအောင်မြင်နိုင်မယ်မထင်မှတ်ပဲခီးသွားလိမ့်မယ်ခီးသွားရခုအတွက်ကြိုးရှိတယ်။ဒီနေ့ကတော့ကောင်းသောကံကြမ္မာနဲ့တိုးတက်မှုတွေကိုရရှိတယ်။23ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေမယ်စိတ်ပင်ပန်းမယ်။24ရက်နေ့မေကောင်းဆွေကောင်းထောက်ကူရခြင်းလိုရာပြည့်စုံခြင်းကိုကြုံမယ်။25ရက်နေ့မှာထူးခြားတဲ့အပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်ကံခွင့်ရင်းသစ်တွေပေါ်မယ်။26ရက်နေ့မှာလပ်ပွင့်ခြင်းကံပွင့်ခြင်းနဲ့ကောင်းသောကံကျိုးဆက်ကိုရရှိခြင်းကိုကြောင်းမယ်။28ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်။စိတ်ပင်ပန်းမယ်။28ရက်နေ့ကတော့ဆုံးဖြတ်ချက်မှန်ခြင်းလိုရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းကိုကြောင်း။29ရက်နေ့မှာအခက်အခဲအလုံးကိုကြော်မယ်။ရှင်မကျအောင်မြင်မယ်ဘဝတိုးတက်မယ်။30ရက်နေ့ကတော့ကောင်းသောကံနဲ့တိုးတက်မှုရှိခြင်းရည်ရွယ်ချက်အောင်မြင်ခြင်းတွေရှိမယ်။31ရက်နေ့မှာရန်နောက်ဆက်နေရှင်ပြီးမှအောင်မြင်ခြင်းရဲ့နှစ်သာရကိုကျုံတွေ့ပြီးလူရာပြည့်စုံတဲ့နေထားကိုကြာရောက်ပါမယ်။တနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကိုယ်ကိုကောင်းချိုးပေးတယ်။တနင်္လာနေ့ဗုဒ္ဓနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်တယ်။တိလေးကိုကနန်းနေ့ချိုးပေးပါတယ်။အပြာရောင်မိခိုးရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။ကောင်းခြင်းကံကြမ္မာများထင်ရှားစေရလို့ငါ26ရက်နေ့အဲ့ဒီနေ့မှာအိမ်မှာရှိတဲ့ဘုရားရှင်မှာပန်းဖြူသုံးဝင်တင်ပြီးတော့လိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကိုယ်စနေဆုတောင်းထူကြပါလေကျေးဇူးတင်ပါတယ်ဘုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ22ရက်နေ့ကနေ31ရက်နေ့အတွင်းကာလဟာမိကောင်းဆွေကောင်းထောက်ကူရမယ်ရည်မှန်းချက်အောင်မြင်မယ်ရပိုင်ခွင့်တွေပြန်ရမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားတွေကြုံမယ်။ဝေးကွာနေသူတွေနဲ့ပြန်လည်ဆုံစည်းမယ်။အရာဝေးရကောင်းသောသတင်းစကားကြုံရမယ်။ပြန်လည်ဆုံစည်းခြင်းမဖြစ်နိုင်ဘူးသတ်မှတ်ထားသူတွေနဲ့လည်းဆုံတွေ့ရတယ်။ပိတ်နေတဲ့ဒါကြောင့်ကိုပြန်ပွင့်မယ်။အခက်အခဲတွေကြားတဲ့ကတိုးတက်မှုတွေကိုရရှိကြိုးပေးလိမ့်မယ်။22ရက်နေ့ကကိုယ့်အတွက်အလုံးစုံကောင်းတဲ့ရက်တစ်ခုဖြစ်တယ်။23ရက်နေ့မှာဝေးကြီးကိစ္စကောင်းတဲ့အပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။24ရက်နေ့မှာဝေးကြီးကံလုပ်ငန်းကံကောင်းခြင်းနဲ့ကြိုးပင်းခြင်းရှိမယ်25ရက်နေ့မှာရန်တိုက်ခံနဲ့ရှင်ပြီးလောက်ရမယ်26ရက်နေ့ကတော့
ทุกชาติเปลี่ยนเลยเนี่ยตัวเทพมันยาสีตัวเทพเลยไหมนั่นแสดงคนเนี่ยเนี่ยมาเสียงเปลี่ยนมุมมันไม่เอาเหมือนเช่นตัวเทพเชิงของเจ้าไหมนั่นแสดงเสียงเนี่ยมาเสียงน้องเสียงที่พิจารณาเดียร์ได้แค่ไหนพิจารณาเนี่ยนั่นแสดงกูยันเนี่ยยาสีเปลี่ยนเช่นบอกว่าตัวเทพเชิงกันมีมาจริงเนี่ยใช่ไหมตรงเส้นเนี่ยมาอุติเจ็บเปลี่ยนไปเลยเกิดสารยาเสียงเปลี่ยนไหมตรงเส้นเดียร์เนี่ยมาลับเปลี่ยนกันเปลี่ยนเช่นอารมณ์เปลี่ยนส
จ้าตาบดีนี่พุทธูนี่ต้องจานี่มวยตัวนี่กางจูปีเลยแต่นี่ก็หน่วยนี่งานนี่มวยตัวมีอาจารย์เส้นนั้นเส้นนี้ที่ชี้ได้ไปเลยเสียคนเจ้ากันนั่นนี่จูปีเลยว่าอย่างมีก็ยังอย่างเนี้ยเป็นอย่างนั้นก็ต้องไปแล้วอันนี้เสียกิสานี่สั่งยาไปเอาตัวมาแล้วเนี่ยเสียเช้าเย็นนี่ก็สิ่งนี้ดูนี่มีอะไรไอ้เนี่ยมาแต่ยี่ต้องอยู่พยายามเดินไปแล้วอันนี้เสียสุดท้ายเนี่ยสุดท้ายเป็นไหนมาเลย สั่งยังไหนมาเลยเจสุเทมาเลยจ้าตาบดีนี่ไม่ตัวเราไม่กล้าบ้างนั่นท่านเดี๋ยวเสรีกูเนี่ยเอาตัวมันเดี๋ยวเสรีเนี่ยเนี่ยต้องเสรีเนี่ยด้วยมาเปล่าเลยเจเนี่ยตัวเด็กเชื่อไหมขี้กันก้าวไหมดูมีเอาไว้จูบไหมเอพยัญชนะลงก็จอดลอยไหนเนี่ยเปล่าเชื่อไม่ได้เด้เอพยัญชีอยู่ยมุรีจ้าเรียตัวเด็กมึงก็พันนี่ไหนเนี่ยการละเสียจ้าสั่งยังไงตัวเด็กเปล่าเลยสาดเนี่ยไหนเนี่ยเสียเนี่ยเสียไหม เส้นเอาเสียไหมเช่าล่าเสด็จจูบีมาดีใช่ไหมเบียงกางกางเนี่ยตัวเด็กเชื่อไหมกูอุดีลาลาตัวยาเนี่ยสุพรรณเดชเป็นตัวเด็กตัวเด็กจูบีไหมวิจิกรกางน้ำไหมลูกมีกำลังเคสอะไรบ้างไหมประเดี๋ยวไหมเบียงเล่นเนี่ยเบียงสุขเคสอะไรกูด้วยทุกจ้าสว่างกางเนี่ยนี่ท่านเนี่ยตัวเด็กเชนี่ก็ยาสีไหมเนี่ยนี่มาทุกจ้าเนี่ยเบียงเล่นเนี่ยตัวเด็กมึงสีไหมนั่นเส้นตัวยาเนี่ยมาวิจิกรกางเนี่ยรับผู้หญิงเจ้าไหมนั่นเส้นลีเนี่ย
နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးတော့တိုးတက်မှုတွေရနိုင်တယ်။28ရက်နေ့မှာမိကောင်းဆွေကောင်းထောက်ခူရခြင်းဘဝတိုးတက်ခြင်းရှိမယ်။28ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းနဲ့တိုးတက်ခြင်းရှိမယ်။29ရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်။30ရက်နေ့မှာမိကောင်းဆွေကောင်းထောက်ခူရခြင်းဘဝတိုးတက်ခြင်းရှိမယ်။31ရက်နေ့မှာအယံဝေးနဲ့ဆက်ဆက်လုပ်တဲ့လူတရားနဲ့ကောင်းသောကျိုးဆက်နဲ့တိုးတက်မှုကိုရရှိကြိုးပမ်းနိုင်ပါတယ်။တနင်္ဂနွေနေ့ကြာသာပတင်းနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပါမယ်။တနင်္ဂနွေလာနေ့တောက်ကြနေ့မွေးသူများကြောင့်ငွေကုန်စိတ်ပန်းလူပန်းဖြစ်တတ်ပါတယ်။ခေါငါကိုကနန်းနေ့အကျိုးပေးပါတယ်။အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုတောပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်ပါ။အောက်တိုဘာလ26ရက်နေ့အဲ့ဒီကကိုးစနေနေထူးနေ့များဖြစ်တဲ့အဲ့ဒီနေ့မှာအဖြူရောင်ပန်းတွင်ဖျားတင်ပြီးတော့အလို့ရှိရာဆူတောင်းမှာစုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်